မင်္ဂလာပါရှင်။တလွင်တိုင်းရဲ့ဇန်နဝါရီလ30ရက်နေ့ည7:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမမီမီမင်းညိုပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့အာနာသိမ့်မှုအတွင်းပြစ်ချခံရတဲ့စစ်လေရင်6စီးထံမင်းရှိလာတဲ့သတင်း။ပလောမာတိုက်ပွဲပြင်းထန်ပြီးစစ်ကောင်စီ၄ကြောင်းအုံပြူတိုက်ခိုက်နေဆိုတဲ့သတင်းတွေနဲ့အတူမွန်ပြည်နယ်မှာအချိန်အခါမဟုတ်မိုးရွာသွန်းမှုကြောင့်တောင်သူတွေအခက်ကြုံနေရတဲ့သတင်း။ရခိုင်မှာအပြစ်ခက်ရဆဲဖို့တရုတ်ကြိုးပမ်းမှုအလုပ်ဖြစ်နိုင်လားဆိုတဲ့သတင်းအပြင်နိုင်ငံတကာသတင်းတွေမှာတော့မြမအရေးပြဿနာကိုကိုယ်တိုင်ဖြေရှင်းကြဖို့အာဆီယံတိုက်တွန်းခဲ့တဲ့သတင်းရုရှားရွေးကောက်ပွဲဝင်ဖို့ပူတင်မှတ်ပုံပြန်တင်ဆိုတဲ့သတင်းတွေနဲ့အတူအာနာသိန်းကာလာတပ်ဖြတ်ဖန်စီခံရတဲ့ပြည်သူတွေရဲ့အချက်အလက်သတင်းနဲ့မိုးလေဝသသတင်းတွေကိုရှုစားကြရမှာပါစစ်တပ်အာဏာသိမ်းချိန်ကစလို့တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့တွေရဲ့ပြစ်ခတ်မှုကြောင့်စစ်လေရင်6စီးထံမင်းပျက်စီးထားပြီးဗိုလ်မှူးချုပ်တဦးအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်အများအပြားသိဆုံးထားတယ်လို့တပ်လွှင့်တိုင်းကကြောက်ယူထားတဲ့မှတ်တမ်းတွေအရသိရပါတယ်။ဇန်နဝါရီ29ရက်နေ့ကကရင်ပြည်နယ်မြရီမြို့နယ်တင်ငန်းညီနောင်မှာစစ်ကောင်စီတပ်ရဲ့ရဟန်းရင်နှစီကို KNU တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကပြစ်ခတ်တိုက်ခိုက်ခဲ့ရာ Eurocopter 375ရဟန်းရင်တစီထိမှန်ပြတ်ကျသွားခဲ့တာပါ။စေရဟရင်ပြကြမှုမှာတက်မ44တက်မမူဘိုမူကျုပ်အေးမင်းအောင်အပါအဝင်ဘိုမူ3ဦးဘိုတဦးစုစုပေါင်း5ဦးတိဆုံးခဲ့ကတဦးတန်ရရရှိခဲ့တယ်လို့ KNU ကထုတ်ပြန်ထားပါဗျ။အဲ့ဒီစေရဟရင်တွေဟာမော်လမြိုင်အရှိတောင်တိုင်းစဲဌာနချုပ်ကနေတဆင့်ကရင်ပြည်နယ်တင်ငန်းညီနောင်မှာရှိတဲ့ခမရ396တက်ရင်ကိုတာဝန်ချင်းပြောင်းမှုရောက်လာတဲ့အချိန်မှာ KNU တော်လှန်ရေးပူးပေါင်းတပ်ဖွဲ့ကဝိုင်းဝန်းပိတ်ဆို့ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဇန်နဝါရီ16ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းကွက်ခိုင်မြို့နယ်နန်းဖက်ကမှကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်တို့အကြားဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းဘုံကျဲတိုက်ခိုက်နေတဲ့စစ်ကောင်စီတပ်ရဲ့တိုက်ခိုက်ရေးလေယာဉ်ဂျက်ဖိုက်တာတစ်စီးကို KIA ကပစ်ချခဲ့ရာပြက်ကျသွားခဲ့ပြီးလေယာဉ်မူ2ဦးစလုံးသေဆုံးသွားခဲ့ပါတယ်။ဇန်နဝါရီ3ရက်နေ့ကလည်းကချင်ပြည်နယ်ဝိုင်းမော်မြို့နယ်စစ်ကောင်စီတပ်ရဲ့နာဖော်တပ်စခန်းကိုရိတ်ခါလာပို့တဲ့ရဟရင်တစီးကိုကချင်လွတ်လပ်ရေးတပ်မတော် KIA ကပစ်ချလိုက်ရာပြက်ကျသွားခဲ့ပြီး6ဦးသေဆုံးသွားခဲ့တယ်လို့သိရပါဗျ။ဒါအပြင်ပြီးခဲ့တဲ့နှစ်2023နိုဝင်ဘာ17ရက်နေ့ကကရင်ပြည်နယ်ဒီမော်ဆိုမြို့နယ်ဖျားဖြူတိုက်ပွဲအတွင်းလေးချောင်းတိုက်ခိုက်မှုလှုပ်ဆောင်နေတဲ့စစ်ကောင်စီတပ်ရဲ့အပေါ်စားတိုက်လေယာဉ်တစီးကိုကရင်တော်လှန်ရေးတပ်ပေါင်းစုအဖွဲ့ကပစ်ချနိုင်ခဲ့တာပါ။အဲ့ဒီတိုက်လေရင်ဟာကရင်ပြည်နယ်တန်တောင်ကြီးမြို့နယ်မာယိုဖိုလီကျေးရွာနယ်ကမတီဖိုလီကျေးရွာကြားရှိဒေသအခေါ်ရုံးခီမှာပြတ်ကျသွားခဲ့တယ်လို့ KHRG ရဲ့ထုတ်ပြန်ချက်ကနေသိရပါဗျ။ကရင်တော်လှန်ရေးတပ်ဖွဲ့တွေရဲ့ပြစ်ခတ်မှုကြောင့်ပြတ်ကျသွားခဲ့တဲ့တိုက်လေရင်ပေါ်ကနေလေရင်မူး2ဦးဟာလေဒီနဲ့ခုန်ချလာပြီးနိုဝင်ဘာ19ရက်နေ့မှာတောတောင်ထဲမှာပုံအောင်နေတဲ့စစ်တပ်လေရင်မူးဖြစ်သူဘိုးမူးခိုင်တန်မိုးကိုတော်လှန်ရေးအဖွဲ့တွေကလက်ရဖမ်းဆီးနိုင်ခဲ့ပါဗျ။ဒါအပြင်2023ကျွန်လာအတွင်းကလည်းကရင်ပြည်နယ်ရွာသစ်မြို့အနီးစစ်ကောင်စီတပ်ရဲ့ကရင်တော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီတပ်ရဲ့အပေါ်စားတိုက်လေယာဉ်တစ်စီးကိုကရင်တော်လှန်ရေးတပ်ဖွဲ့ကပစ်ချနိုင်ခဲ့တာပါပြီးခဲ့တဲ့2021ခုနှစ်မေလအတွင်းကလည်းနှစ်ဖက်တိုက်ပွဲအတွင်းလာရောက်ပုံကျဲခဲ့တဲ့ကချင်ပြည်နယ်မိုးမောင်မြို့နယ်ကုန်းလုံးရွာအနီးမှာစစ်ကောင်စီတပ်ရဲ့ရဟရင်တစ်စီးကို KIA ကပစ်ချတိုက်ခိုက်နိုင်ခဲ့တာဖြစ်ပါတယ်တနင်္သာရီတိုင်းဒေသကြီးပလောမြို့နယ်မီးလောင်ချောင်းကြီးရွာမှာဒီကနေ့ဇန်နဝါရီ30ရက်နေ့မနက်ပိုင်းကစလို့နှစ်ဖက်တိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီတပ်ကနေလေးချောင်းအုံပြူတိုက်ခိုက်လာတယ်လို့ဒေသခံတွေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့ပြောပြချက်အရသိရပါဗျ။မီးလောင်ချောင်းကြီးရွာခြေဆိုင်စစ်ကောင်စီတပ်စခန်းကိုတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကအင်အားအလုံးရှင်နဲ့ဝင်ရောက်စီးနှင်တိုက်ခိုက်ရာကနေနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာပါ။တိုက်ပွဲတွေအတွင်းစစ်ကောင်စီရဲ့မီးလောင်ချောင်းစခန်းကိုတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကယာယီသိမ်းဆည်းနိုင်ခဲ့ပေမယ့်စစ်ကောင်စီရဲ့အဆက်မပြတ်လေးချောင်းတိုက်ခိုက်မှုတွေကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့စစ်စင်ရေးမှပါဝင်တဲ့ PDF ရဲဘော်တွေကပြောပါရယ်။နှစ်ဖက်တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်9ဦးထပ်မံနဲ့တိုက်ဆုံခဲ့တယ်လို့ထံရရတာနဲ့ထွက်ပြေးသွားတဲ့သူတွေလည်းအများအပြားရှိနေပြီးစစ်ကောင်စီရဲ့လေးချောင်းတိုက်ခိုက်မှုအတွင်းတော်လှန်ရေးရဲဘော်3ဦးကြာဆုံးထားတယ်လို့သိရပါရယ်။မီးလောင်ချောင်းတိုက်ပွဲကြောင့်ဘိတ်တဝဲပြည်တော်စုလမ်းပိုင်းမှာဒီကနေ့နေ့လယ်ပိုင်းအထိခရီးသွားကယာနဲ့ချီပိတ်မိနေပြီးဒေသခံထောင်နဲ့ချီထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေထံကသိရပါဗျ။
Aladu, Tigani January, don't say any male, Tanina I die, long long muboma, Sikansi Dane, Tolay in Azuruja, Napa Taiwe, Bienta Navy, Ajata Piduri, Tikai Tanya Yara Rishini Elu Diabare, Tanina I Dinema, Akulaga Sabi, Sikansine, Tolay in Azuruja, Tajopian, Taiwari, Bienta Navy, Sikansi Baga, Lijang Adombu, Taikai Muregova, Losan Larelo, Tolay, Tapuriga, Piosuare. Beginning January, Nasali and Igale, the Wemune, Chesai, Tautu Desakango, Dolay in Azu, Bubang Tapuriga, Taikai Ding by Tabi, Taiboy Drain Sikansi, Tapuwe, Kona Ugole, a Shampansi Yami Tarelo, Tobian Jadri Eya, Diabare. Tamanbi Sikansiga, Anna Ding Tare, the town goes at Donya Adrain, Jasong Dune, Pansi Kaya Dure, now Song Yashi Tare, Sayango, Densabibame. Anna de Sigansi Jang, Nanya Huama, Anna de Mupikere, the town goes a year a drink, a jump at the Piakaya be Jasongedu, Lidang Lia, Lisa Liwa T. Shilabi Piabare, Dabi, Pansi Tendin Kanayadu, Natang Narang, Goya Li U Shilabi Piabi, Pianle Lomialadu, Narang Goya, Donsa da U Shilabi Piabare. Mumjine Maro, Anna de Mugalaria drain Sikansie, a jump at the Piachin Kayadu, Chausa Go Shiga, Pansi Kantayadu, Shia Joma, Naya Job Yanle Lumiao Tabare, DC Zengoro, Nanga, Ajendamia, Guni Sanshari, Aden Tama, Jayu Popiara Piabare. Mumjine Dawama, a chain carmaho, Muya Domuja, Sandi Nane, Nilan Sagwenry, Tikai Piacidare, Shinebi, a Tranon Jasen Dome, a chain in a Yensani Arelo, Dandurega, Tanre Dango Piovare, Dizango, Emianga de Sabitavare. Bigate, Genwaila, Nesachavianiga Salu, Bingla Mille One, Capri Mille Binuma, Dining if he don't need a dwell, Mumbine Bawi, Dining Bine Chuma, Chain Carmo, Muya Domuli, Pibonidava, Muya Domuja, Bine Dwin Sabutare, Sawya di Dina, Sakindui, Tigai Biasida, Nilan Sawindi, Biasi Social Muri, Shinidlu, Roba Shanigale, Simchen, I made Lungandri, Yanatadava, Nilan Sa Tangu Duga, Muya Domuja, Sawi Aloniva, Biasi Social Muri, Pibonibi, Sawi Pianle, Bibi Yame Chinijau, Sadra and Nogjan and Yelu than Rinangu Biovare. ซอเชียลมูก็รอซาคั่วแท้มาชื่อแต่ซาอะลองยีเปียวกုံน่ะบ่จ้องลงอดีก็หลูเลยตั่วก็တော့จ้องท่าได้หลูတွေก็ละคั่วติอะลองยีโมยีဝင်တော့เป็ดกုံน่ะบ่เป็ดกုံတော့ณีปุ่ยในขาจ่ะยังเปลี่ยนอติเปลี่ยนเลิกออกน่ะบ่เนี่ยคั่วกูชอบเปลี่ยนล้างชอบล้างมิรสีเปลี่ยนไล่แต่เย่หลอดอเนกจ๋าว่ามาแล้วอะพี่ก็เปลี่ยนล้างสรแล้วโหเฟเวอร์รี่ละ ကုန်ခံပြီးပေါ့အဲ့လောက်မှာပဲစားနည်းနည်းပြန်မြင်ရမယ်အချိန်ကလည်းကုန်နေစားလည်းမထွက်နိုင်ဘူးဖြစ်သွားတာပေါ့အစရိုက်ကြီးအများကြီးကုန်သွားတာပေါ့ညလန်းစားလုပ်ငန်းတွေဟာပြီးခဲ့တဲ့ဇန်နဝါရီလ14ရက်နေ့ကလည်းအချိန်ကမှုတ်နေရာကွက်ကြားမိုးရသွန်းမှုကြောင့်ထိခိုက်ပျက်စီးမှုတွေရှိခဲ့ပြီးအခုခါမှာတော့ဒုတိယအချိန်စားကွင်းပျက်စီးမှုနဲ့ကြုံနေရတာပါအခုလိုအချိန်ကမှုတ်မိုးရသွန်းမှုကြော
နိုင်ကြောင်စတင်ထွက်ရှိမဲ့ဖူးပွင့်တွေကြွေကားပြစင်းမှုတွေရှိခဲ့တယ်လို့သိရပါတယ်။ဘဲတရားဒီမှာတော့ဟိုတည်းမအခုမှဟိုအတီးတောက်လေးတွေမှဲ့ကစားပေါ့။ဒီမိုးသုံးလျက်ယွာတာကတော့အပြက်စီရတော့ဖြစ်သစ်တလောက်တော့လည်းဖြစ်ပါဘူးဘယ်လိုပြောမလဲ။အခုကကျွန်တော်စီမှာပန်းပွေတာတွေတော့ရှိတယ်။အဲ့ဒီအခုဒီမိုးယွာတဲ့တလုံးမှပွေရတဲ့အပွေတွေကတော့ဒီမိုးထိပါလို့ရှိနေတယ်ဒီကောင်တွေကပြက်ပြီ။ဒီတလုံးပြီးဘက်ကောင်တွေကအကောင်လုံးကပြက်စီပါပြီ။ဒီမိုးကြောက်ဘယ်လိုပါအစိုးတက်လေးနည်းနည်းပြန်ရရင်တော့သူဒီလာမဲ့နောက်တစ်တုပ်တော့သူပြန်ပြီးပြီးတော့ဟိုနေပေါ့ပဲပင်ညာအခုမှသူကဒီတီးတဲ့ချက်ရအောင်လို့ဆိုတော့ပဲကသူကပုံမှန်ဆိုတော့၃တုပ်လောက်သူပြီးရလေအဲ့ဒီမိုးလေးကဒီလောက်နဲ့ပဲရောက်သွားတော့လဲတော်တော်လေးဟိုနေတော့ပေါ့ဒါဒါထက်ထပ်ပြီးတော့များမဆိုတော့ပျက်စီရတော့တော်တော်များပြီးတော့ချင်းကမှုမိုးရသွမှုကြောင့်ပဲကင်းတွေပျက်စီးခဲ့ရတဲ့အတွက်ဒီနှစ်ပဲရသည်မှာပဲထွက်ရှိမှုနောက်ကျနိုင်သလိုပဲထွက်နှုန်းတွေလည်းကျဆင်းနိုင်တယ်လို့သူကဆက်ပြောပါတယ်။လက်ရှိမှာလည်းမိုးဆက်လက်ရွာသွန်းနိုင်တာကြောင့်စားတောင်သူတွေနဲ့ပဲတောင်သူတွေဟာအချိန်နှီးဆောင်ကြည့်မှုတွေလုံဆောင်နေရပြီးမိုးဆက်လက်ရွာသွန်းမှာကပျက်စီးဆုံးရှုံးမှုတွေများလာနေတယ်လို့လည်းတောင်သူတွေကဆိုကြပါတယ်။မိုးလီဝသနဲ့ဇလဗေဒါညွှန်ကြားမှုဦးစီးဌာနကတော့မွန်ပြည်နယ်မှာအချိန်ကမှုမိုးရသွန်းမှုဟာနောက်နှစ်ရက်ဖြစ်တဲ့ဇန်နဝါရီလ31ရက်နေ့နဲ့ဖေဖော်ဝါရီလ1ရက်နေ့တို့မှာလည်းနေရာကွက်ကြားမိုးထီထုံရွာနိုင်သေးတယ်လို့သတိပေးထုတ်ပြန်ထားပါတယ်။မွန်ပြည်နယ်မှာတော့ဒေသတွင်းနေလန်းစားလုပ်ငန်းတွေနဲ့စားကွင်းဧကပေါင်း 4,200 ကျော်ရှိသလိုစောင်းရသည့်တည်နှံဖြစ်တဲ့ပဲဟင်းသီးရွက်နဲ့ပြောင်းစိုက်ပျိုးမှုကလည်းဧကပေါင်း
တသိန်း9000ကျော်ရှိတယ်လို့သိရပါတယ်စစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့အကြားတိုက်ပွဲတွေပြင်းထန်နေတဲ့ရခိုင်ပြည်နယ်မှာအပြစ်ခတ်ရစေဖြစ်လာဖို့တရုတ်နိုင်ငံကကြားဝင်ပြီးတာဝန်ရှိသူတွေနဲ့ဆွေးနွေးနေတယ်လို့သတင်းတွေထွက်ပေါ်လာပါတယ်။ဒီသတင်းကိုချီလီကတင်ဆက်ပေးထားပါတယ်။ဇန်နဝါရီလ28ရက်နေ့ကဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးဟာဆန်မာမတ်ကရိုဟင်ဂျာတွေနေရပြန်ပို့ရေးကိစ္စနဲ့ပတ်သက်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာတရုတ်တန်အမတ်ရောင်ဝမ်းနဲ့တွေ့ဆုံဆွေးနွေးခဲ့တာပါ။အဲ့ဒီဆွေးနွေးမှုအပြီးတရုတ်တန်အမတ်ကရခိုင်ပြည်နယ်မှာအပြစ်ခတ်ရစဲသွားရင်ရိုဟင်ဂျာတွေနေရပြန်ဖို့လမ်းကြောင်းပွင့်သွားမယ်လို့သတင်းမီဒီယာတွေကိုပြောဆိုခဲ့တာဖြစ်ပါတယ်။ရခိုင်တပ်တော် AA ပြောခွင့်ရဦးခိုင်ဒုက္ခကရခိုင်မှာအပြစ်ခတ်ရစဲဖို့တရုတ်အစိုးရကသက်ဆိုင်သူတွေနဲ့ဆွေးနွေးနေတဲ့ကိစ္စအပေါ်ဘာသတင်းမှရောက်လာတာမရှိသေးဘူးလို့တန်လွင်တိုင်းကိုပြောပါတယ်။ဟိုခမည်းပြောတဲ့အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဟိုကျွန်တော်စီကိုဘာသတင်းမှရောက်လာတာမရှိသေးဘူးဗျ။ရခိုင်ပြည်မှာတော့ဒီလက်နဲ့ရှာအញ្ញမ်းမခံပဲဒီကျွန်တော်တို့ပြည်သူတွေကိုဟိုနှိရှေလမ်းများဒုက္ခပေးနေတဲ့ရန်သူစစ်စခန်းတွေကိုဟိုရခိုင်တပ်တော်ကဆက်လက်ပြီးတော့ရှေမှုန်းတိုက်ခိုက်လျက်ရှိတယ်ဗျ။ဟိုအထူးသဖြင့်ဒီမင်းပြမြာဦးကြောက်တော်ရသေးတောင်ရန်ပြင်းနဲ့ဒီအမ်းမျိုးနေဖက်တွေမှာတိုက်ပွဲတွေဆက်လက်ပြီးတော့ပြင်းထန်လျက်ရှိတယ်ဗျ။စစ်ကောင်စီအနေနဲ့တစ်တောင်ရနှစ်ခွန်စစ်စင်ရေးကြောင့်အေးမလာဖြစ်လာပြီးနောက်ပိုင်းတရုတ်အကူအညီယူပြီးရှမ်းမြောက်မှာညီနောင်မဟာမိတ်သုံးဖွဲ့နဲ့အပြစ်ခတ်ရစဲဖို့တွေ့ဆုံဆွေးနွေးမှုတွေတတရအကြိမ်ထိပြုလုပ်ခဲ့တာပါတတရအကြိမ်ဆွေးနွေးမှုကနေရှမ်းမြောက်ကမြန်မာနယ်စပ်ဒေသရှိတရုတ်နိုင်ငံသားတွေနဲ့နိုင်ငံတွင်းမှာရှိနေတဲ့တရုတ်ရင်းနှီးမြှုပ်နှံမှုဆိုင်ရာလုံခြုံရေးအပေါ်မထိခိုက်မဖျက်ဆီးကြဖို့နှစ်ဖက်စလုံးကအပြစ်ခတ်ရစဲရေးသဘောတူညီချက်မှာလက်မှတ်ရေးထိုးထားတာဖြစ်ပါတယ်ဒါကြောင့်တရုတ်အနေနဲ့ရှမ်းမြောင်နီးတူရခိုင်မှာလေကြောက်ဖြူရင်တဲ့စိတ်ကန်းစီမံကိန်းတွေရှိနေတာကြောင့်ရခိုင်ဒေသမှာအပြစ်ခတ်ရစဲရေးဖြစ်လာဖို့ကြိုးပမ်းလာနိုင်တယ်လို့ထောက်ပြမှုတွေလည်းရှိနေတာပါတရုတ်အရေးကျွမ်းကျင်သူဒေါက်တာလှကျော်စောကအရှုံးကြီးရှုံးနေတဲ့စစ်တပ်အနေနဲ့ရခိုင်မှာအပြစ်ခတ်ရစဲဖို့လိုချင်တာဖြစ်တဲ့အတွက်တရုတ်ကနှစ်ဖက်အဖွဲ့တွေနိုင်ငံရေးစကားပြောနိုင်အောင်ကြိုးစားနေပုံရတယ်လို့သုံးသပ်ပါတယ်အေးအေးကရထားတဲ့နေရာတွေလည်းတော်တော်တင်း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 ရှိနေပြီဖြစ်တော့နော်အဲ့တော့ဟိုမြောက်ပိုင်းလုံးဝလိုပဲဖြစ်မှာပေါ့အပြစ်ခတ်ရရင်ရဆဲတာလည်းဖြစ်အောင်ဖြစ်နိုင်တယ်ထင်တယ်အပြစ်ခတ်ရဆဲပြီးခဏတစ်ဖြုတ်စစ်တပ်ဘက်ကလည်းဘလို့ကျင်းနေတယ်ဆိုတော့သူတို့ကအရှုံးကြီးရှုံးနေတာနော်ဆက်တိုက်လည်းသူတို့ရှုံးဖို့ပဲရှိကြအောင်အဲ့တော့စစ်တပ်ဘက်ကလည်းဝန်ကြီးပြင်မယ်ထင်တယ်ဟိုကြည့်ရတာတရုတ်ကဟိုငင်းငင်းရေးစပွဲပေါ့လေနိုင်ငံရေးစကားပြောပွဲဖြစ်အောင်ကြိုးစားနေပုံရတယ်ဗျာအဲ့ဒီအတွက်အပြစ်ခတ်ရဆဲတာလည်းဖြစ်ကောင်းဖြစ်လာနိုင်ပါလားရခိုင်တပ်တော် AA အနေနဲ့ရှမ်းမြောက်ကတစ်တုံညာနှစ်ခွန်စစ်စင်ရေးမှာမြေနောင်မဟာမိတ်အဖွဲ့ဝင်ကိုကန့်အဖွဲ့ MNDAA တောင်းအဖွဲ့ TNLA နဲ့အတူပါဝင်တိုက်ခိုက်ရာကနေပြီးခဲ့တဲ့နှစ်နိုဝင်ဘာလ13ရက်နေ့ကစပြီးရခိုင်မှာစစ်မျက်နှာဖွင့်ခဲ့တာဖြစ်ပါတယ်အဲ့ကနေစပြီးဒီကနေ့အထိရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့ကြားရခိုင်ဒေသမှာတိုက်ပွဲတွေဇက်တိုက်ပြင်းထန်ခဲ့ပြီးဇန်နဝါရီလဒုတိယပတ်နဲ့တတိယပတ်အတွင်းပလောက်ဝနဲ့ပေါက်တော်မျိုးတို့ကိုအေအေကသိမ့်ပိုက်ရရှိထားတာပါ။ရခိုင်တပ်တော်အနေနဲ့စစ်ကောင်စီရဲ့မင်းပြအခြေစိုက်တပ်ရင်း3ခုအနက်ကြန့်ရှိနေသေးတဲ့ခမရတပ်ရင်း2ရင်းတွေကခမရ389ကိုအပြီးသက်သိမ့်ပိုက်ရယူနိုင်ဖို့ဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ညီနောင်မဟာမိတ်၃ဖွဲ့ကဆိုပါတယ်။စစ်ကောင်စီဘက်ကတော့ရခိုင်မှာတိုက်ပွဲဖြစ်ပွားနေတဲ့နေရာတွေအပြင်အရက်သားတွေနေထိုင်နေတဲ့မြို့ရွာတွေကိုပါအဓိကဦးတည်ပြစ်မှတ်ထားပြီးလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေဆက်လက်ပြုလုပ်နေဆဲဖြစ်တယ်လို့ဇန်နဝါရီလ29ရက်နေ့မှာထုတ်ပြန်ထားပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်မြန်မာနိုင်ငံရဲ့ပြည်ပခါတွေအဆုံးသက်ရေးနဲ့ငြိမ်းချမ်းရေးဆိုင်ရာပြဿနာတွေကိုကိုယ်တိုင်ဦးဆောင်ဖြေရှင်းဖို့ဇန်နဝါရီ29ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့အာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးကနေတိုက်တွန်းလိုက်ပါတယ်။ဒီသတင်းကိုရောကိုတီဟာကတင်ဆက်ပေးထားပါတယ်။အာဆီယံနိုင်ငံသားရေးအစည်းအဝေးပြီးထွက်ပေါ်လာတဲ့ကြီးညာချက်မှာဝန်ကြီးတွေအနေနဲ့အလဲကျဥက္ကဋ္ဌလာအိုခန့်ဟထားတဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ရဲ့သက်ဆိုင်ရာအဖွဲ့အစည်းအသီးသီးနဲ့ဆက်သွယ်ရင်းနဲ့မြန်မာပြည်သူတွေကိုကူညီပေးနိုင်မယ့်အပေါ်ယုံကြည်မှုရှိရလို့ဆိုထားတာပါမြန်မာနိုင်ငံဟာအာဆီယံအဖွဲ့ဝင်အဖြစ်ဆက်ရှိနေချိန်မှာလက်ရှိဖြစ်ပွားနေတဲ့ပြည်ပခါတွေငြိမ်းချမ်းရရှိဖို့အာဆီယံကကူညီပေးသွားမယ်ဆိုတဲ့ကတိကိုထပ်မံအတည်ပြုတယ်လို့ကြေညာချက်မှာဖော်ပြထားပါတယ်ငြိမ်းချမ်းရေးအစီအစဉ်နဲ့ကိုင်းညီတဲ့ဘလို့ကြိုးပမ်းမှုတွေကိုမဆိုအာဆီယံကထောက်ခံပေးသွားမှာဖြစ်တယ်လို့ဆိုထားပြီးတိုက်ခိုက်မှုတွေရပ်တန့်ရင်းနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးနိုင်ဖို့အတွက်ထိန်းထိန်သိမ်းသိမ်းဆောင်ရွက်ရေးတိုက်တွန်းထားပါတယ်
လရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ပြည်ပခါတွေကြောင့်လူပေါင်းနှစ်သန်းကျော်ဥယျာဉ်ဆုံးကထွက်ပြေးနေကြရပြီးဖြစ်ပေါ်နေတဲ့ပြည်ပခါတွေကိုအာဆီယံအနေနဲ့ဘယ်လိုဖြေရှင်းမလဲဆိုတာနဲ့ပတ်သက်ပြီးသဘောထားကွဲလွဲမှုတွေရှိနေတယ်လို့သိရပါတယ်။အရင်အာဆီယံဥက္ကရာအင်ဒိုနီးရှားနိုင်ငံဟာစစ်တပ်ဆန့်ကျင်အင်အားစုတွေနဲ့ဆွေးနွေးရေးတန်တမာနီးနဲ့တိတ်တဆိတ်ကြိုးပမ်းခဲ့ပေမဲ့လက်ရှိဥက္ကရာလာဝကတော့ဒီအခြေအနေအားပိုကောင်းလာအောင်လှုံ့ဆော်နိုင်ပါမလားဆိုတာနဲ့ပတ်သက်ပြီးလေးလာသူတွေကတန်နေရှိနေကြပါတယ်ဒီလအစောပိုင်းကအာဆီယံအထူးကိုယ်စားလှယ်အီလွန်ကီယိုကစ်တင်ဟွန်ဟာစစ်ကောင်းဆောင်နဲ့လာရောက်တွေ့ဆုံခဲ့တယ်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်ထားပေမယ့်သူ့ရဲ့ခီးစဉ်နဲ့ပတ်သက်ပြီးအာဆီယံနဲ့အလဲချဥက္ကရာနိုင်ငံတွေကကြေညာချက်ထုတ်ပြန်ထားတာမရှိသလိုသူဟာစစ်ကောင်စီစန့်ကျင်အင်အားစုတွေနဲ့တွေ့ဆုံခဲ့သလားဆိုတာကိုလည်းရှင်းရှင်းလင်းလင်းမသိရသေးပါဘူးရုရှားဆိုရာကမတ်လအတွင်းကျင်းပမဲ့သမ္မတရွေးကောက်ပွဲမှာဗလာဒီမာပူတင်ကိုကိုယ်စားလှယ်လောင်းအဖြစ်ဇန်နဝါရီ29ရက်နေ့မှာတရားဝင်အသိအမှတ်ပြုလိုက်ပြီးဖြစ်ပါတယ်။ဒီအကြောင်းကိုထထက်ကတင်ဆက်ပေးထားပါတယ်။အသက်62နှစ်အရွယ်ပူတင်ဟာရုရှားကိုအတိုက်ခံမရှိဦးဆောင်နေရသူဖြစ်ပြီးသမ္မတရွေးကောက်ပွဲ၄ဆင့်အနိုင်ရရှိထားသလိုဝန်ကြီးချုပ်ဖြစ်လက်ခိတတောင်ဝင်ထမ်းဆောင်ပူသူပါ။ကိုရာမီစင်းတင်တင်ခဲ့တဲ့ပူတင်ကိုမှပုံတွေခွင့်ပြုထားပြီးလက်ရရင်တွေးကြနေတဲ့ပူတင်တစ္ဆာခံလီယိုနစ်စကီကိုလည်းမှတ်ပုံတင်ထားပြီးဖြစ်တယ်လို့ဗဟိုရကဝဲကော်မရှင်ကပြောပါတယ်။ Kremlin နန်းတော်ကိုဝေဖန်သူတွေကပွင်လင်းမြေတာမှုရှိအောင်လုပ်ဖို့ပုံမခက်ခဲစေတယ်လို့ပြောထားတဲ့ရကဝဲကိုလာမက် match လ16ကနေ18ရက်အထိကျင်းပသွားမှာပါ။လွန်ခဲ့တဲ့2020ပြည့်နှစ်ကအငင်းပေါ့ဖွဲ့ရောက်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပြောင်းလဲမှုအပြီးပူတင်ဟာအနည်းဆုံး2036ခုနှစ်လောက်အထိအာဏာဆက်ယူထားနိုင်တယ်လို့တုံ့တက်မှုတွေလည်းရှိနေပါတယ်။အရင်ရေကောက်ပွဲတွေမှာမူမန်နာတွေရှိခဲ့တယ်လို့လူခွင့်ရဲ့အဖွဲ့တွေကအတည်ပြုပြီးနောက်ဒီရေကောက်ပွဲကိုတော့လေးလာဆောင်ချစ်သူတွေကိုတားမြစ်သွားဖို့လဲရှိနေတယ်လို့သိရတာပါပူတင်ဟာအမေရိကန်ရှင်ပြိုင်ထိုင်သူတယောက်နဲ့မှရင်ဆိုင်ရမှာမဟုတ်ဘူးလို့မျှော်လင့်ထားပြီးသဘောထားအလဲလဲရှိတဲ့စိန်ခေါ်သူဘိုရစ်နာဒတ်တင်ဟာတတ်မှတ်ထားတဲ့ထောက်ခံမှုရှာတာနဲ့ကိုယ်စားလောင်းအဖြစ်ရှိလာနိုင်တယ်လို့လည်းသိရပါတယ်ဒါပေမဲ့သူ့ကိုရေကောက်ပွဲဝင်ရောက်ဆွမျက်ခွင့်ပြုမှာလားဆိုတာကိုတော့အသေးစားမသိရသေးပဲ Kremlin နန်းတော်ကသူ့ကိုလေးနက်တဲ့ပြိုင်မဲ့ဖြစ်လဲမှတ်ယူထားတာမရှိဘူးလို့ပြောဆိုနေကြတာပါမနက်ဖြန်ဇန်နဝါရီလ31ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာမြောက်အောင်မြောက်လေးများတိုက်ခတ်လာနိုင်ပြီးတောင်ပိုင်းမှာတောင်ရှိတောင်လေးများတိုက်ခတ်နေနိုင်ပါတယ်။စောင့်မုတ်တုံအခြေအနေမှာမြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်မြောက်လေးအေးများဆက်လက်ကျဆင်းလာတာကြောင့်ညအပူချိန်တွေရော့ကျပြီးဆက်လက်အေးလာနိုင်ပါတယ်။မနက်ပိုင်းမှာရခိုင်ပြည်နယ်၊ချင်းပြည်နယ်၊ကချင်ပြည်နယ်၊စကိုင်းတိုင်း၊မန္တလေးတိုင်း၊မကွေးတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာမြူထူတွေကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်ော်ခြေနေမှာဘင်္ဂလားပင်လယ်ော်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာတိမ်ရတဲ့အတဲမှာတိမ်ထူထနိုင်ပြီးကြံဘင်္ဂလားပင်လယ်ော်မှာတိမ်ရနေငယ်ဖြစ်ထွန်းနိုင်ပါတယ်။မိုးခြေနေမှာတနင်္သာရီတိုင်းမွန်ပြည်နယ်ရန်ကုန်တိုင်းနဲ့ကရင်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျကျမိုးဖွဲများရွာကျနိုင်ပြီးကြံဒေသတွေမှာတာယာနိုင်ပါတယ်။ဒီမိုးလေဝသအစီအစဉ်ကိုအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကရယူဖော်ပြတာဖြစ်ပါတယ်။တလွင်တိုင်းရဲ့ည7နာရီနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။တလွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, YouTube, Website နဲ့တလွင်တိုင်း Application ကနေလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့အတွက်အကျေးဇူးတင်ပါတယ်ရှင်။